တစုံတယောက်ရဲ့လိုအင်ဖြစ်ချင်ရအောင်မင်းမှာဘာအသင့်ရှိလို့လဲငွေရှာစမ်းမှာလိုအပ်ပါတယ်ဆိုတဲ့စကားကြားဘူးမှာပါတကယ်လို့လိုအပ်ပါတယ်လို့ပြောလာတဲ့အခါဘာလုပ်ပေးရမှာလဲအဖြေရရိုးရှင်းပါတယ်အဲ့ဒီလိုအင်ကိုဖြည့်ဆည်းပေးရမှာပေါ့လူတိုင်းဟာနေရာရခြင်းနဲ့ဦးစားပေးတာခံခြင်းနဲ့လူအများကြီးစီကမဟုတ်ရင်တောင်းအ ਨੇ ဆုံးတော့ကိုချစ်တဲ့သူကိုမြန်နိုးတဲ့သူစီကဦးစားပေးတာလိုအပ်ပါတယ်ဆိုတဲ့စကားကြားခြင်းပါပဲပြီးတော့သင်ကိုယ်တိုင်ကလည်းတန်မိုးထမြန်နိုးသူတွေစီကလိုအပ်နေတာခံခြင်းမှာပါပဲတစုံတယောက်ကခမားကိုလိုအပ်နေစီလိုတဲ့အခါဒါမှမဟုတ်ခမားဟာတစုံတယောက်အတွက်လိုရင်ဖြစ်စေဖို့ခမားဘက်ကဖြည့်ဆည်းပေးနိုင်တဲ့အားဘလောက်များရှိလဲဝမ်းဟာလာတဲ့အခါချစ်ချင်းမြတ်တာဟာကြတင်းတကားကထွက်ပြေးတဲ့လောကမှာသင်ချစ်တဲ့သူတွေသင်ကိုလိုအပ်နေဖို့အတွက်သင်လက်ထဲမှာဘာတွေဖြည့်ဆွတ်ပေးဆန်းနိုင်စွမ်းရှိပြီလဲချစ်ချင်းလားနှွေးထွေးမှုလားငွေကြေးလားတခုခုရှိနေုံနဲ့ပြည့်စုံတယ်မထင်ပါနဲ့အချစ်ကိုပေးနေချိန်မှာသူ့ရဲ့လိုရင်ဟာငွေကြေးဖြစ်နိုင်သလိုငွေကြေးအတွက်ကြိုးစားနေချိန်မှာလဲနှွေးထွေးမှုကိုစားလောင်နေတာပါလို့တန်တရင်နဲ့တန်တမှာပဲလေဘာမှမရှိသေးပဲနဲ့တော့တပါးသူရဲ့လိုရင်မဖြစ်ချင်ပါနဲ့တစုံတယောက်ကအလေးမထားလို့ဆိုပြီးဂယူးမဆိုင်လို့သိငဲနေပါတယ်ဆိုတဲ့မိတ်ဆွေရှိရင်တခုမေးပြရစေတစုံတယောက်ရဲ့လိုရင်ဖြစ်ချင်လောက်အောင်ဖြည့်ဆည်းနိုင်ဖို့မင်းမှာဘာအသင့်ရှိပြီလဲတယောက်ထဲနေနိုင်ရင်နေပါတယောက်ထဲမနေနိုင်တဲ့အခါဒါမှမဟုတ်လူပတ်ဝန်းကျင်မှာလူရာသိပ်ဝန်းကျင်တော့ဘာမှမရှိဘဲနဲ့တစုံတယောက်ရဲ့လိုရင်းဖြစ်ဖို့အရန်ကြီးစိတ်ကူးမရင်ပါနဲ့လူချင်းစရာတွေရှိမှလိုအပ်မှလိုအပ်ချက်တွေဖြည့်ဆည်းနိုင်မှမင်းဟာမင်းဘဝအတွက်လိုအပ်ပါလို့ကြည်တတ်မဲ့လောကမှာသမားဇီဝကြကြငွေရှာပါငွေသာရှိရင်ဂုံဆိုတာလည်းဖြစ်တယ်ဘလောက်ပဲယူသားယူသားငွေမရှိရင်အယုံကြည်ကင်းတယ်ငွေမရှိရင်စေရနာပါတယ်ဆိုတဲ့အလူတောင်နေရာမရခြင်းဘူးဒါကြောင့်ဘလို့အချိန်မှာပဲဖြစ်ဖြစ်သမားအာဇီဝကြကြငွေရှာဖို့အတွက်မရှက်ပါနဲ့ငွေရှိလာတဲ့အခါအနာဆိုလည်းသက်သာတယ်ဒဏ်ရာဆိုလည်းဖြည့်သာတယ်နောက်ဆုံးငွေရှိလာတဲ့အခါအသေးကွဲရင်တောင်စိတ်ဖြေရပေါ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်မိတ်ဆွေတို့အတွက်အသိဉာဏ်ဘူးတူတာရလိမ့်မယ်လို့လည်းမျှော်လင့်မိပါတယ်နောက်ထပ်ဗီဒီယိုတွေကိုလည်းကြည့်ရှုနိုင်ဖို့ကျွန်တော်ရဲ့ page ကို like and follow လုပ်ပြီးအားပေးသွားပါအောင်နော်